แต่ว่าอุ้มมาบ่เนาะเออกูสวยดีหาต้องเนี่ยจุดเราแบบอยู่ต้องเนี่ยจุดเราอยู่ไปบ้างส่วนตัวแบบอยากทำเองเนาะอ่าตัวเลยอุ้มมาบ่เนาะแต่ช่วงกาลีอุ้มนี่สิวิวเต็มเลยวิวเต็มเลยวิวได้จีอ่ะมันคงตัวเลยกูไม่ทันมีกูไม่พี่อะไรบุ๊คสูบีเด้อ ไอ้ที่แท้ใจบ่เนาะไอ้เราไม่กูนี่ถ้าเกิดถ้าเกิดไม่จะรอเลยพี่อะไรเลยโอ้ที่เนี้ยพี่อยู่ได้จีเอตุเกตัวกับพี่มูกาวตามาสูรุไอ้เด้อกูว่าแต่เราไม่กูเลยไม่ถ่ายเสียส่วนที่เนี้ยพี่อยู่ได้อ่ะซาเราไปจีเอไอ้เนี้ยเราไปจีจีเลยบ่เนาะว่าจะกูไม่ถ่ายไม่กูพี่มาเลยพี่ว่ามีอ่ะกูไม่เชื่อหรอกอ่ะทุกที่ได้ไม่นี่เสียแล้วก็ยังไม่รู้รอบ่าวโอ้แต่ตอนนี้เนี้ยพี่อยู่เสือเลยเนาะไอ้เด้อ ทีนี้เดี๋ยวมาเราดีว่าเช่นจะตาสีเล็กๆแบบจะไปปลาสุราลีเป็นต้องนี่ด่าตุยเอ๋ปอนอ่ะรีวิวไปปลาสุราลีอ่ะไอ้นั่นคือเดี๋ยวไหมไอ้นั่นคือมันเป็นอะไรนะสุดๆว่าพี่สีตะคุยยาวเก๋ไอ้พี่สีอะไรทีนี้เดี๋ยวเช่นเนี่ยจะมีอะไรเนี่ยอ่ะสักหน่วยนี่ปอนอ่ะช่วยเงี้ยเนี่ยนี่สักหน่วยนี่สวยอ่ะไม่ใช่ ยังไม่พอเนาะทีนี้พี่สีอยากตาลิสิบไปเลยสรุปให้เราที่พาบ่เนาะโอเคที่พาลิอยู่พาไว้ไปไหมเนาะสรุปต้องนี่จะตุยเลยสบายดีค่ะเดี๋ยวพาวันนี้เนี่ยขายสักคาเดียวไหมนี่นี่นี่นั่งมาเดียวไหมเอ๊ะแต่พาวันนี้บ่เนาะไหนแล้วน้องก็พี่สีดีขนาดจีทาร์บีเนาะสรุปพาวันนี้บ่เนาะสรุปจริงไหมแต่พาวันนี้พาวันนี้โอเค โอเคว่าเช่นจะมาตรงนี้ไอ้คลีมแมสกูจะเช็ดยาไปไหมแต่คลีมแมสต้องมาหกพาวเดอร์แมสก่อนอ่ะมองจ้ะอ่ะมองจ้ะเนาะอ่ะมองจ้ะพี่ที่มาลีถ้าแมจูว่าเขียนนี่ถอดจ้ะถ้าตรงนี้ดูอย่างชิมลำได้อยู่อ่ะขนาดเลยดูอย่างที่ฮะแมจูว่าเขียนนี่เบื่อถอดจ้ะเดี๋ยวสักตัวมาพาเลยส่วนเอ็กซ์โฟลีเอทพอลิเมสเซ สกินไวท์เนี่ยพิวว์ด้วยแอนด์ไอเอ็มสตีอยู่กองลงไปเลยตัวประตูตรงอะไรส่วนตัวดูจะทำสิใช้เมนี่เนี่ยอยู่เพชรชาบิโออ่าไปเลยอันนี้ตีอาจจะรอที่ใช้ดูจะทำกองเมน่าตาตายพี่ลูกชิ้นสควอตต้องมีใจเนี่ยอ๋อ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 โอเคครีมเนาะครีมครีมเราบอกจะมีเลยเลยพี่ว่าเองโอ้เป็นลักษณะปลาสาลีเป็นลักษณะปลาสาลีเลยเราเอาไป แม่พี่ว่าลูกชิ้นตามแม่ตายนี่เนี่ยสั่งงานมีการมินิลิเดทไทม์เซนซ์ที่สวยสั่งงานมีการนั่งสั่งงานมินิทาอ๋ออ๋อเอลูอืมเอาไปอ๋อถ้าขนาดนี้เดี๋ยวไม่ถ้าอากูมาใส่ยาหมูละอากูมาเอาดามาลูจ้าอากูมาซาเพจียาบ่เนาะถ้าบอดี้แมสพี่ลูกชิ้นบอดี้แมสปลาอะไรอืมบอดี้แมสปลาอะไรพี่ตัวเองถ้าก็ว่าบ่เอ็มเอ็มเนี่ยเอ็มเอ็มสั่งงานบูสุดยอดที่อะ ที่ก็สั่งอาบุไปว่าที่ฮาจ้ารู้ว่าเช่นทำไมส่วนที่แม่จู่ว่าเขียนลูกเก็บเลยที่พาวเดอร์แมสต้องเจนเลยใหญ่คลีมแมสลูกปงจะมีไปว่าเช่นตาตาสีสีเป็นไงไปกงตาตายปนที่อุตส่าห์ลีทาลีพี่ลูกชิ้นที่ฮาจะตาผิวเจนเนี่ยว่าเช่นมาทวดดงเต้นเต้นที่แม่เจ้าดีลูกมีอเมซัดดีเป็นเจนเนสโอชิ้นที่ฮะที่ ไรส์ลีโลพี่ลูกชิ้นนะทุกคนจะรู้ว่าอาตาอยู่ติงยิ่งเจนนะรู้จินนะปนเนาะเพราะว่าเราเชื่อสุดยิ่งนุ่มเนี่ยรู้จินนะอาตาอยู่ติงยิ่งอีกพิเศษนะส่วนที่อุตส่าห์เราจะยาลีโตพี่ที่ฮาร์สโซ่เราเปลี่ยนหาปนเนาะที่อุตส่าห์ไอ้แต่น้ำมาเวสีเราไม่พิวเรมาสีจามาสุดที่ฮาร์ลีเนาะที่ฮาร์ลีเราเปลี่ยนไม่ตัวพอดีแมสปงเซนยูปังเต็งนะปนเนาะพอดีปังเต็งอุตส่าห์ลุ่มเนาะขนาดนี้มาเวสารุตรงเนาะ พอดีบางทีถ้าตลุมอยู่บ่เนาะใช้นี่ดูดีจะทำนี่อากงเนาะเมียตาตาเด้เลยรับผิวเลยตัวต่อเขาเนี่ยตีละต้องนี่ตัวเดียวเราใจเดียวเลยกลัวกลัวต้องว่าเดี๋ยวเนี่ยเพี้ยเนี่ยบ่เนาะตีละเพี้ยเนี่ยมันต้องว่าดีเนาะสรุปว่าเช่นมาต้องย้ายสรุปว่าแมสตักคุปตาบีวาบีเป็นและสีต้องนี่ค่ะอเมริกาส่วนนักเลี้ยงมาต้องเช่นนะทำให้เลี้ยงมาก็สิ่งใดมาจะดีอย่างต้องเช่นเนี่ยหาสีว่าไอ้ยุสากุลิชามีอะไรดีสุดมาต้องดีบ่เนาะ แล้วเราจะดีฮันเน่ไปตรงเนี้ยว่าถ้ากงน้องไหมแต่ถ้าต้องแค่ในรูปจอตรงนี้แต่ถ้าต้องแค่ในทำไปไม่เลยกงน้องไหมแต่เรารีบไปเจอหน่อยถ้ากงนี้ใช่ยาวไหมอากูร้องกันในจ้าแมสก์กงนี่อะลูกเนาะ
လို့ဟုတ်တယ်။သုံးရံ skin care တွေဖိုင်ပြတ်သွားရှင်အနည်းနဲ့တိုင်ပတ်တယ်နော်တကယ်။အဲ့တော့ဒီဟာဒီ fresh juice က pore melting chain mask ပေါ့နော်ဒီဥစ္စာလေး။ဒီ pore melting chain mask ကိုလေအဲဝတ်ချံအစီဘူးဒီမှာသုံးလို့ရရဲ့ဘာမှမဖြစ်ဘူးနော်သုံးလို့ရရဲ့။ Okay ကိုက budget save အနေနဲ့ပဲသုံးချင်တယ်ဆိုရင်ဒီဟာရှိတယ်။ဒါမေးပိုင်ဆိုတာပေါ့နော်။ဒီဟာကရောစားဝတ်ချံအစီဘူးအစီတအားပြန်နေသူတွေတုံးလို့ရတယ် midnight ကဒီဟာကတော့ဝတ်ချံအစီဘူးဝတ်ချံအစီဘူးဒီမှာမလေးမလို့လေတုံးလို့ရတဲ့ clay mask ဆိုလို့ရှိရင်ဒီဥစ္စာပေါ့နော်ဒါကအဲ coffee လို့ tea tree ညိုနေတော့အဲတဲဖို့လိုအပ်တယ်ပေါ့နော် coffee လို့ tea tree ညိုနေမတဲ့ရင်တော့အဆင်မပြေဘူးပေါ့နော်ပြီးရင်နောက်တစ်ခုကတော့ဒီဟာနဲ့အားလေးတင်စင်တာဒီဥစ္စာဒါ lovely ရဒါဆိုလေဘတ်ဂျက်မတရားဆေးဖြစ်တာဘတ်ဂျက်မတရားမတရားကိုဆေးဖြစ်တာပေါ့နော်ဒီဥစ္စာလေးဒါ lovely ကအာ clay mask ပါเนาะတကယ်လို့တုံးကြည့်ချင်တယ်ဆိုရင်ဒါမျိုးလေးတုံးကြည့်เนาะပြောပြပါဆိုတော့ပြောပြတာเนาะအာဒါပေမဲ့လေအဲ့လိုခေါင်းစီမှာတိချိုင်းမပြောဒီအကြောင်းကတကယ်တော့ပြောပြီးပြီလားပြောပြီးပြီအဲ့လိုเนาะကိုကတော့နေဟိုဥမာပေါ့เนาะ video တပုတ်ထဲမှာမိကုန်းကြီးအများကြီးစုဖြည့်ချင်တဲ့အခါကြရင်တော့ဟိုအရင်အသေးစိတ်ကြီးရောမရှိနေတော့ဘောเนาะအဲ့လိုပဲအတိုင်းမဲ့ကြုံရပြောလိုက်တာပေါ့เนาะဆိုတော့ဒီမှာစမယ်ဒါလေးစမ်းလိုက်ပြီတို့နေသုံးနေရကြပြီဆိုတော့ပြပြီးမယ်တော့ဒီကဒီကနေဒီကြီးပဲကုန်ပြီတလားအခုကဒါခေါင်းလျှော့ထားတာဟိုကဖြစ်သွားတယ်နည်းနည်းတော့ကြာပါပြီဒါပေမဲ့ဒီလိုအချိန်မျိုးမှလည်းဖျန်းကျင်ဖျန်းလို့ရရေပေါ့နော်ဒါပြောအဲ့လိုသူရှင်းရှင်းနည်းကွာဟုတ်လို့အဲ့ဒီလိုအချိန်မျိုးမှဖျန်းလို့ရှင်းကြာလေဆိုစပင်းရဲ့နည်းနည်းဖတ်တာလေးနဲ့မိုက်တယ်ကောင်းလာတော့တော်တော်လေးကောင်းနေထင်မှာပါတယ်ဒီဟာလေးကို review ဆိုတာလေးပြောပြမယ်အောင်ဆိုင်ပြင်လိုက်တာဒါအခုမှစသည့်ရဲ့တွေ့ဆိုတော့အတိအကျမှတည်နေပေါ့နော်အရင်တည်းကတည်ရလို့ဆိုတော့ဒါတည်ရလေနော်ဆိုင်ပြင်လိုက်တဲ့အခါမှာဒီဟာကိုဘယ်နှထားမိမှမသိတော့ဘူးအဲအဲ့အချိန်မှာမသုံးဖြစ်လိုက်ဘူးပြီးတော့ဒါအသုံးခံတာအဲ့အချိန်မှာမသုံးဖြစ်လိုက်ဘူးအဲ့ဒါမှတည်ထားမိသွားတာအဲ့ဒါလည်းပြောချင်တာဒီဟာကိုမပြဲမင်းနဲ့ပိုင်းနေရလေဟိုနေအုံးမထူလောက်ဒါကိုမပြဲမင်းနဲ့နေကြည့်တယ်နော်နေကြည့်တာတမင်နေတာတော့ပေါ့ဦးတည်လားဘူးပြောင်းနေတော့အခုမှပြန်တွေ့ရဘူးကဒါကိုဖျန်းတော့ွားဆိုလို့ရှင်စပင်လေးကအုံထူတယ်ဒါကချက်ချင်း reset ကိုပြောရအောင်နော်စပင်လေးကဟိုအုံထူလာပြီလေဟိုမသိရင်လေစပင်ကလေဟိုတကယ်တကယ်ချင်သိမွေးလို့တော့ပြောရဲကွာဒီဘူးကိုလေဝယ်ပြီးတော့မကြိုက်ဘူးဆိုရင်ကြိုက်တယ်လို့လားပြောတိလားလာတော့ဆက်ပစ္စည်းလေးဆိုင်မှာတော့ပြန်နေရဒါပေမဲ့ပြန်ရအောင်ပါမပြန်ရအောင်ပါဒီဘူးဝယ်ပြီးတော့မကြိုက်ဘူးဆိုရင်ကြိုက်တယ်ကြိုက်တဲ့နေနဲ့ကြိုက်တယ်လို့လားပြောလို့ရတော်တော်ကောင်းတာတော်တော်ကောင်းတာနော်သူ့ကိုမသုံးမဲနေလိုက်တာလေစပင်နေနဲ့ပူကျွတ်တယ်မသုံးမဲနေရနော်စပင်ပူကျွတ်တယ်ဘာဖြစ်လို့လဲဆိုတော့ပေါက်ထတတ်တဲ့ဥယျာပြာဥယျာပြာပေါက်ထလို့ဖြစ်စပင်ကျွတ်တယ်ဒါတော့ပေါက်ထရည်တွေတော်တော်များသိမယ်နော်အဲ့ဒါတော့မသုံးမဲတိုင်းထားလိုက်တာလေစပင်လေခေါင်းချုပ်ပြီးတော့လေအဲ့လိုမသုံးတော့လေစပင်ကကတ်ပြီးတော့အဲ့ဒါတခုဖြစ်ရင်စပင်ကျွတ်တယ်လို့ခံစားရပြီးရင်စပင်ကလေဟိုဖောင်းဖောင်းလေးနဲ့ကွာအုံထူထူနဲ့လောကစံကေတာကောင်းနေဆိုရက်ချက်ကြီးတိတ်နေရပြေခေါင်းကြီးရှားတယ်မသုံးမဲနေလိုက်တာလေအဲ့ဒါအခုဒီရက်ပိုင်းပြန်လို့ရောဒီတစ်ခေါက်မှအခုမှပြန်သုံးတာပြီးတော့ baby hair ကိစ္စကကြတော့လေ baby hair ဆိုတာထက်လေအဲဟိုပါဒီဘယ်လိုပြောရမလဲဒီတွေ့ရလားတော့မသိဘူး baby hair အေးပါ baby hair ပဲဆိုပါတော့เนาะ baby hair လေးတွေတော့ထွက်တယ်ထွက်တော့ထွက်တယ်မဆိုအဓိကတော့လေဖောက်တက်တာလေဥည်ပြရရတာတပါလေ baby hair ကထွက်တော့ထွက်တယ်ကွာဟိုဘယ်လိုပြောရမလဲဟိုလိုကြီးအတိတ်တားကြီးရေလို့တော့မထွက်ဘူးဘာဖြစ်လို့လဲဆိုတော့ဒီမှာပြမယ်ဒီကနေပြီးဒီကြီးပဲကုန်သေးတယ်နော်ဒီကနေဒီကြီးပဲကုန်သေးအဲ့တော့ baby hair ရေလို့အဲ့လိုအတိတ်တားကြီးမထွက်ဘူးဒါပေမဲ့ပြန်လိုက်ပြီးရတယ်လေချက်ချင်းလေးမသိရင်ကွာဒါကစံကေတာအရင်ကောင်းသွားတယ်ဆိုရယ် feeling ရတယ်စပင်ကျက်တာလေတော်တော်တက်တာတက်တာရယ်စပင်ကျက်တာရှည်တက်တာပေါက်ထားတက်တာရယ်စပင်ကျက်တာတက်တာရယ်ဥည်ပြအစီပြန်တာတက်တာရယ်အခုကိုက dry shampoo တွေပါကြီးသုံးမယ် dry shampoo သုံးလို့ရှိရင်တော့ဥရေပြပေါက်ထပြီးတော့လုံးဝအဆင်မပြေဘူးအခုဆိုဒီမှာကြည့်လိုက်ဒီဟာဖျန်းလိုက်တာဘာဖြစ်သွားလဲတွေ့ရယ်နော်ဟော့ဖာလေးဖြစ်သွားရင်အဲ့လိုမျိုးပဲဟို dry shampoo မသုံးမယ်နဲ့ dry ခေါင်းမလျှော့ခြင်းဆိုလို့ရှိရင်လေဒီဟာလေးကိုဖျန်းလိုက်လို့ရှိရင်မသိရင်ကွာဟိုအခုမှလေးခေါင်းလျှော့ထားတယ်လူးလူးဘာလို့လဲအဲ့လိုပုံစံမျိုးလေးတွေ့တာအစီဆုပ်သွားရယ်ဆိုဖီလင်းကြီးပါရတယ်တဲ့လားအဲ့တူတူတော့မိုက်တယ်နော်အဲ့တော့ဒီဟာလေးကိုသုံးချီစပင်ကျွတ်တတမယ်ခေါင်းရရတတမယ်ပေါက်ထရတတမယ် baby hair ထွက်မယ် baby hair ထွက်တယ်ဆိုတဲ့ feeling ရောအရင်မသိသေးဘူးတုံးတာလည်းဘယ်လောက်မှမကြသေးဘူးဒီလက်တက်စစ်
လက်သက်စစ်ပဲကုန်နေပဲထားပါတယ်လက်သက်စစ်ပဲကုန်ကြီးဆိုတော့အဲ့ဒါအထင်မသိဘူးဒါပေမဲ့ချင်းလေမိုက်တယ်အခုလိုမျိုးခေါင်းမလျှော့ခြင်းတဲ့အချိန်မျိုးမှာဆိုလို့ရှိရင်ဒါလေးကိုနည်းနည်းလေးဖြန်းလိုက်ရင်အာစပင်းလေးကွာမသိခေါင်းလျှော့ထားတယ်လို့ feeling လေးတောင်ရှာတယ်ဟိုရှင်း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 နေကွာအာနေလို့ထိုင်လို့အရှင်းနေလို့ထိုင်လို့မတရားနေလို့ထိုင်လို့ပုစုပစက်ကောင်းနေကွာအာအရင်မိုက်တယ်တကယ်မိုက် only ကလေဟိုဖွဖဖဖောင်းနေရမိုက်တယ်အနံ့လေးကလည်းရှင်းရှင်းလေးဆိုတော့ကအနံ့ရနေကိုစိတ်က relax ဖြစ်သွားတယ်နော်ဒါဗီဒီယိုထဲမှာအဲဘလို edit မှာဘာမှမလုပ်ခင်နေဒီတိုင်းဖြန်းပြရဲဒီတိုင်းရိုက်ပြလိုက်တယ်ဒီလိုပုံစံဖြစ်နေနော်အဲ့တော့စပင်းအစီပြန်တက်တဲ့သူတွေဆိုရင်လေဒီဟာဆောင်ထားတဲ့နေ dry shampoo မသုံးနေကွာ dry shampoo သုံးလွားခြင်းစပင်းဥရေပြတော့မကောင်းဘူးအဲ့တော့ dry shampoo အစားထားလေးကိုစားပါဟဲ့မိုက်တယ်တော့အာမိုက်တယ်မိုက်တယ်နော်အဲ့တော့ဒီဟာအရင်ကောင်းတယ်နော်ဒီဟာကိုတွေ့ပြီဆိုတာနဲ့တွေ့တဲ့အရာမှာတွေ့တာတန်းဝင်ဘာဆိုတော့လုံးဝနောက်သားမရသေးရပစ္စည်းကွာအဲ့ဒါကြောင့်เนาะအဲ့လက်တက်တာလာပါဆိုတော့ဒီလောက်ပါပဲเนาะဗီဒီယိုလေးကိုဆုံးနေတိကြည့်ပြီးလေးကျေးဇူးများတင်ပါအဲ့တော့ဆော့ဆော့ရောင်ရောက်တဲ့ပစ္စည်းလေးတွေကို page မှာတင်ပါမယ် page ကိုလည်းလာလေပါအောင်အပြင်းပြေတော့เนาะဆိုတော့အဲ့လိုမျိုးတပါအမေရှင်ရင်းပေးကိုရှိအာမိထားလို့ရှာပါရေးပြန်ဖြေပါမယ်เนาะအဲ့လိုပဲပေါ့ဗီဒီယိုတစ်ပုဒ်မှဘယ်လောက်မှမရှိပါဘူးအာတင်တိုင်းသိဆိုပြီးတော့ထောက်ပြီးတော့အာဝင်ကြည့်လို့ရပါတယ်เนาะဆိုတော့အလုံးမဲ့တတာနော်